ကျွန်တော်တို့ရဲ့ရှာနေကိုကျေးချူးအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်းတို့ရဲ့အမြင်ကလူနေငံသားများအားလုံးအေးချမ်းကြပါစေ။ဒီမှာကြီးလက်အမြင်အေးချမ်းပါစေဆုတောင်းပေးပါတယ်။ကဘာကြီးလက်အမြင်ငင်းချမ်းပါစေဒီလိုမျိုးဆုတောင်းပေးရမှာနော်။ကဘာကြီးလက်မငင်းချမ်းလို့ဆိုတော့လေအဲ့မှာလိုင်စာမှာပေါက်ွယ်မှုကတော့ခုနကတော့ဒါတို့တည်င်းသမားတွေလေနော်သူတို့ရတဲ့တည်င်းတင်ပြတာလေကျွန်တော်ဖွင့်ပြလိုက
temporary ထိုးချမယ်ဒီလိုဒါကတော့သူတို့လုံနေကြအလုပ်တွေပဲလीเนาะသိမထူးဆန်းမှာကျွန်တော်တို့ကဣသရေလကိုပဲတွားရအောင်မြင်တယ်နော်ဣသရေလကိစ္စပဲနည်းနည်းပြောရမယ်ဒီကိစ္စနည်းနည်းအရေးကြီးတယ်စစ်ကတော့ဘဒုတ္တကမှဘဒုတ္တမကောင်းချုံမပြီးစစ်ဖြစ်ရင်အကုန်လုံးဒုက္ခရောက်မယ်ဒုက္ခတွေရောက်မယ်စိတ်မချမ်းမြေမှုတွေနဲ့ကြုံရမယ်ငါကျင်မှုတွေနဲ့ကြုံရမယ်အခုတော့ကျွန်တော်တို့တနေ့တနေ့တွေးနေရတယ်ဣသရေလမှာဣသရေလဘက်ကဒီဘက်ကဒီပါလက်စတိုင်းပြည်သူတွေရောပေါ့နော်ဂါဇာမျိုးဆိုလဲတွေ့တဲ့အတိုင်းပဲလीเนาะအလုံးတွေ့ကြမှာကျွန်တော်တော့အဓိကတစ်တော့ကနေကြည့်ရင်တစ်တော့ကနေကြည့်ရင်သူကဟို movie အတူလေးတွေပေါ့ဗျာနော်ချက်ချင်းချက်ချင်းဒီ update နေပါသိရတယ်နော်တချို့လဲဟိုလုံးကြံပြီးတော့တင်တာတွေရှိတာပေါ့အဲ့ဒါမှကိုယ်ကနည်းနည်းချင်းချင်းပြီးတော့ကြည့်ရတာပေါ့စိတ်မချမ်းမြေ့စရာတွေပဲအဲ့ဒါမှတွေးတော့ပြည်သူတွေပေါ့ဗျာအပြစ်မဲ့ပြည်သူတွေဟိုဘက်ဒီဘက်ဒီလိုမျိုးအမတ်တွေကအဲ့ဒီနေရာ9ရက်နေရာဝင်စီးတော့အဲ့ဒီရွာတရွာမှာသူဝင်စီးခံရတဲ့ရွာတရွာမှာအခုဒီအစ္စရေးစစ်သားတွေကဒီကလေးငယ်တွေအလောင်းကလေးတွေရဲ့အလောင်း60ကျော်တွေ့တယ်နော်60ကျော်မှာလက်ဘင်းဖြတ်ထားတာတွေလည်းပါတယ်နော်လက်လီတတ်ထားတာလက်ဘင်းဖြတ်ထားတာနော်အဲ့ဒီလိုမျိုးပြောတာတွေကျွန်တော်တို့တွေ့တယ်နော်ဆိုတော့အဲ့ဒါကဒီဟိုအစ္စရေးဣသရေလစစ်သားတွေဟာဒီသတင်းမီဒီယာတွေနဲ့တွေ့တဲ့အချိန်မှာဒါတွေပြောတာဆိုတော့အလောင်းတွေတော့သူတို့မရိုက်ပြပါဘူး။ဘာကြောင့်လဲဆိုတော့ကြည့်လို့မသိတော့ဘူးဒီလိုမျိုးဖြစ်တာ။အခုနောက်ပိုင်းထွက်လာတယ်။ခုနကတော့ဂီတာဖြုတ်ပြီးဝဲရနေပြီးတော့ဝင်စီးတဲ့ပုံတွေပါတယ်အဲ့ဒါမျိုးတွေ။ဒီဘက်ဂါဇာဒီဘက်ပါလက်စတိုင်းပြည်သူတွေပဲကြည်ပြန်တော့လေတော်သူတို့လည်းတတော်ငိုကြယူကြဘဝတွေပြက်ကြအော်ကိုမြင်ရတွေ့ရတာတော်တော်စိတ်မကောင်းစိတ်ရအနှိဋ္ဌာယုံနေအဲ့ဒီအချိန်မှာခုနကဟာမတ်ခေါင်းဆောင်တွေကတယောက်ကအဲ့မှာပြောတယ်ဟာမတ်ခေါင်းဆောင်တွေကဒီအချိန်မှာခုနကတော့ကျင်၅ဆင်းကျင်၅ဘွင့်အစင်းစီးတဲ့ဟိုတယ်မှာနှပ်ပြီးတော့မှအဲသူတို့ရဲ့ဒီစစ်စင်ရေးကိုထိုင်ကြည့်နေတာအဲ့ဒီလိုမျိုးပြောတာပေါ့ဗျာဆိုတော့ဒီမှာသူတို့ရဲ့ဒါဒီစစ်ကိုစတဲ့လူကအမှားပဲလीเนาะဒီနေမီမှာသူ့နေမီကိုယ်နေမီအငင်းပွားမှုရှိတာပဲဖြစ်ဖြစ်ဘလို့အကြောင်းတရားနဲ့ဖြစ်ဖြစ်ဒီစစ်ကိုစပြီးတော့မှယူလွန်လိုက်တဲ့လူကတော့ဒါသူကအမှားပဲလीเนาะသူအမှားပဲအဲ့တော့ဟာမတ်တွေရဲ့အမှားပဲဒီကိစ္စဆိုတော့သူတို့ရဲ့အမှားကြောင့်အခုသူတို့ရဲ့ပြည်သူတွေတော်တော်ဒုက္ခရောက်စိတ်မချမ်းမြေ့စရာပေါ့အဲ့ဒီမှာဒီပြေးတော့လဲကျွန်တော်ထင်တယ်ဒီဘက်ကဘယ်ဦးပြေးမလဲသူတို့ကအီဂျစ်ကိုပဲပြေးရမှာအီဂျစ်ဘက်ကိုပြေးတော့လဲအီဂျစ်သမရကလည်းကျွန်တော်တွေ့တာပေါ့လေဟုတ်မဟုတ်တော့မသိဘူးကျွန်တော်အဲ့တစ်တော့ကနေတဲ့ရင်တို့ရမှာကြည့်တာဒီဘက်က YouTube မှာတော့မတွေ့ဘူးဒီရှိနေဒီဘောဟိုရေပေါ့ဗျာဒီအဒီကေစရေပေါ့ဒီလိုမျိုးပေါ့လောဆက်လူအမဲ့ရိခါပါညာအဲ့ဒီအဓိကတော့ရေနဲ့လောင်တာအဲ့ဒီတော့ရေနန်းလေးပို့တယ်လို့ပြောပို့ဖို့ပြောတယ်နော်အဲ့လိုမျိုးပြောတယ်ဒီတရင်ကတော့တခြားနေရာမှာမတက်ဘူးကျွန်တော်တစ်တော့အနေနဲ့အတူလေးတွေကြည့်တာဟုတ်မဟုတ်တော့မသိရေနန်းလေးတော့တွေ့တယ်ဣသရေလလည်းသူကဘာသူမှအဝင်မခံဘူးလीเนาะဒီဒ
Dilumu, Gaza gan, Gaza Sikamle, Israel Bonaje, the Yejani Vidor, the Eddie Atabu Bissi, the Wilama Solo. So, to what the Gaza Ganyan, the Kulon, to what Israel Peso Lime Matine, Peso Vidoma, Unaroa to go. No electricity, no food, no water, no fuel, and no medicine. เออเส้นทางพวกแค่ตัวมันเอริมาตัวไปใส่ได้ชิมแต่บ่สิเด้อกูก็ลีจองนี่บงเจ้าเนาะลีจองนี่บงเจ้าพี่แล้วมาอีดูรีรอทกขวาไข่เนาะเนาะดีปาเลสไตน์ปิดดูดิทกขวานี่จ้ะเลยตุ้ยบงเจ้าพี่แล้วเอริมาตัวก็ตีจ้ะเจ้าเลยตุ้ยเราสรุปพี่แล้วมาดีมีเป็นทุสินะที่อิสราเอลวนพี่แล้วมาชิมเอาอิสราเอลยิมาจักก็รอ ฮามาสุราน่ารอดแต่น้องจ้ารู้มั้งฮามาสลงมาเจ้าตัวฮามาสุราดีเสียน่ารอดีปาเลสไตน์เนี่ยมีมาวะที่แบบก็อิสราเอลเนาะที่ตัวนี้น้ำมาตาเรมาชีโร่เอาสูบีโร่มาลงว่าจำเป็นต้องมากินเส้นเนี่ยมีลูกเล่าไม่ถึงมาเลยเนาะที่เราจะบอกตัวอย่างตัวเอลูก เจ้าว่าเนี่ยนะเออตัวเองวันที่เจ้ากูเลยเนี่ยแต่ยังหูกูเลยแต่พอเราเปลี่ยนจริงเลยดีกิจการเนี่ยโอ้แต่อิสราเอลเปลี่ยนจริงนะเราไม่หูแต่ก็ยังรู้กูว่าอิสราเอลนายงานพม่ากูว่า อ่ะอ๋ออ่ะพี่เราไม่เปล่าอันนี้เป็นการชี้เดาไอ้ลุงมีเจ้ามาเนาะโดยแม้ที่ลุงมีที่ดูเรที่ใครมุ่งเนี่ยเนาะอาจารย์นายต้องเล่าสิจนาวที่แบบก็ปาเลสไตน์ที่ดูเรมาแล้วเป็นแม่ที่ดูเรชี้เดาเนาะก็เลยตั้งเงินมีตั้งมีเรที่ลุงมีเรชี้เดาคุณเราฮามาสที่อะไรตัวเราตัวเราก็ทราบเลยเนาะสำหรับตามมีเรที่ใครมุ่งเนี่ยต้องเชื่อว่ากูเอ้ยกูเอ้ยใช้ชนะเอาไปแล้วจะน้อยอันยังจน เอาพิเศษจังนะเออดีลมิวเอ็กเคนเจนี่ดีลมิวยัตนาเรื่องพิเศษเนี่ยมาจันนรุตัยมีเนี่ยแหละตูนี่อะไรชื่ออะไรเนาะแต่เมื่อจันนรุตัยมีเนี่ยตูเรื่องเนี่ยมามาตูเรื่องเช่าอาเจียนพิโอมาว่ามาตูเรื่องเช่าการอ่ะที่ปาเลสไตน์อ่ะที่ปาเลสไตน์กูกาซากามยองรู้ว่าขนาดพิโอไรเดากาซากามยองอ่ะปาเลสไตน์นั่นเองเนี่ย ตัวเอกูไปเนมิลูกอยู่ถ้าก็อิสราเอลอิสราเอลปาเลสไตน์อ่ะชินีว่าจันนรุสีมาจ้ารอจันนรุสีที่มันเบงกอลีกิซาสีเลยเบงกอลีกิซาจ้ารอจะใครมาพิจารณาจะใครพินเอก้าเบงกอลีเนมิมฮอลลูจันนรุสีมาในงานเย่เนมิไปมาอันนั้นอิสราเอลจ้ารอแต่ปาเลสไตน์อ่ะอิสราเอลเนมิมฮอลลูที่ลูกอยู่พิโอลูยาปาเลสไตน์เนมิที่ที่จะคู่กับกว่าแล้วพี่เราจำเป็นถ้าก็ฮามาสกันในวิโรมา อิสราเอลไงอิสราเอลอยู่เรียวลาบิโรมาจัมเปเตเวียบิโรมาเดลูมิโอแต่เด็กชายเด็กบอกแบบนี้จัมเปมูเร่เล่าได้ปงจันเนี่ยจันนรุจะใครปีนี้มาจะใครตายยันนารีจันนรุอะไรในงานในงานดารีบอกมาดิเป็นกะลีดิอาซาเพ่บอกเนาะเอเดนเราเสียชาวกะเล่าตัวเลยเกิดซะ จะพมุเนี่ยตัวอภิรบาปงจันตุเลยเนี่ยปงจันตัวตุเลยเอ้าจะชัดเลยไหมคุณเรามาดูด่ากันดีจะใครพี่เนี่ยมีมาในงานยับไปเนี่ยเนี่ยมีพี่เด้ทำไปก่อนเนาะโอ้โหมาจ้ารอปาเลสไตน์อ่ะตุรุยเนี่ยโอ้ปาเลสไตน์นารีเนี่ยอยู่ทำไปมาดูเลยสรุปดาวเชียร์เราที่ลูกอิสราเอลมาพี่เด้จันนรุยี่มาห์นารอวันเราเสียใจมาจะใคร เออดีเบงกอลีอาซาเนี่ยจำเป็นมือเดียขยันเลยตัวดูเลยดาริวจันนรุว่าเชนเลนสองเยอะเลยอบริเชนรู้ไปขนาดอะไรเนี่ยโอ้เออว่า
အဲ့ဒါကြောင့်ဒါအော်ပရေရှင်းအဆင့်မဟုတ်လေဒါကသူကတကာတည်းစစ်ပညာပြီးတော့သူကဆော့တာကျွန်တော်တို့ဒီမှာကြတော့ဒါအော်ပရေရှင်းမဲ့နေမြတည်ငြိမ်အေးချမ်းမှုပြန်ရအောင်ကိုပြည်သူတွေရဲ့အသက်ကိုတိုင်းသားတွေရဲ့အသက်ဒါတွေကိုကယ်တင်နိုင်အောင်ဆိုပြီးတော့ကျွန်တော်တို့ကလည်းဒါနေမြတည်ငြိမ်အေးချမ်းရေးအတွက်တမတော်ကထိန်းသိမ်းဆောင်ရွက်တာအခု Israel any time I load up it. Do I not put my pin turn up? So, what in a cool chase? I lose in general. Your mama, Chitwalak is on that bone and you do that. Jump, I can't do that. Total let your ma, anything I'm your ma, so ya, your matamoro, kind of a bonga. Digging it Israel, so ya, Israel, tamaro, ya, kind of a bonga. I'm ya, you, Piovion, and ya, you, Nin Dare, and till you do ya. So, I hope we edit my part. သူတို့ဘယ်လိုဖြစ်ဖြစ်ပေါ့ဗျာနော်ကျွန်တော်တို့ကဒီအခြေအနေပေါ်မှာအဲကျွန်တော်တို့မြန်မာအနေနဲ့အတော့ကိုယ်အတွက်နည်းနည်းဆွဲပြီးတော့မှအသုံးပြုဖို့လိုအပ်လာတယ်ဒီလိုမျိုးပြောချင်တာပေါ့အစ္စရေးကိုချောင်းချခြင်းတာမဟုတ်အစ္စရေးကတကယ်တမ်းကျတော့အစ္စရေးနိုင်ငံလွတ်လပ်ရေးကျင်ညာပြီးတော့မှသူ့နိုင်ငံဖြစ်ကျင်ညာတဲ့အချိန်မှာပထမဆုံးအစ္စရေးကိုအတိမပြုခဲ့တဲ့အချိန်မှာမြန်မာပါတယ်
ဒီမှာနိုင်ငံပါတယ်မြန်မာဝန်ကြီးချုပ်ဦးနှိုးကမြန်မာအစိုးရဘောဗျာနော်အတိမပြုခဲ့တယ်အဲ့ဒါကိုလည်းအစ္စရေးကအမြဲတမ်းမြန်မာပေါ်မှာအဲသူတို့ဒီဂျေဇုရရှိတာဗောအမြန်မာကိုလည်းမြန်မာနဲ့အစ္စရေးနဲ့တကယ်တမ်းကျတော့မိတ်ဖက်နိုင်ငံတွေဗောနော်ဒီလိုမျိုးပြောရမှာပေါ့ဆိုတော့ကျွန်တော်တို့ကလည်းအစ္စရေးကိုခဏဖြစ်တဲ့ပြဿနာမှာအစ္စရေးကိုကျွန်တော်တို့ကအနိုင်ရစေချင်တာဗောဒါဂျ
เออนั่นเราว่าสงสารจังว่าพูดแต่เราเจ้าหน้าที่เราเปล่าเราอ่าตัวไม่รู้เนี่ยไม่ตั้งเนี่ยไม่ตั้งเนี่ยดิลูกมิวแต่แม่ฮัลโหลส่งเช็คออกมาซีซีซาร์เองยกยี่สิบเดือนสุดามิวดิลูกปงงานแม่ตัวมาเลยกูว่ากูอาบาลูกอ่ะพี่ว่ามาบ่เนาะเออลูกมิวสิเลยสุดาบลูกเอฟบีเอทีกันนี่ปาเลสไตน์เนี่ยฮามาสเนี่ย ฮามาสเนี่ยที่อิสราเอลเนี่ยพี่เด็กพี่ตาหนามากูว่าอิสราเอลก็อันดีตาเลยอ่ะอิสราเอลจะโน้รู้ว่าโอ้จ้าบ่เอาเงินสิชนะบ่เนาะอิสราเอลเอาเงินสิชนะทุกอย่างแต่คุณรู้สิเลยดีตัวใหญ่เดชสองยามบุรีมาดีปาเลสไตน์เอพยมเอพยูดีที่ใครเนี่ยเอาโอ้จ้าโอ้ตาลีรอนเนี่ยเนี่ยตัดที่ท่าใกล้ตัวสิชนะเนาะนั่นเราฮัลโหลบ่เนี่ย โอ้โหลงพูดยังยัดเจียวโอ้จ้าน่ารู้ว่าแล้วว่าที่มาปาเลสไตน์สุดาไม่ซีดเอาหน้าฮามาสุดาไม่ซีดเอาสุดาโอ้โหจ้าสุดาเนี่ยเอรามิวที่ยืนอะไรสุดาเนี่ยเนี่ยทายาทจะรอจานะโอ้จะลุกย่อเช่นนะสุดาเอรามิวจะลุกเสียงถ้าเราตุกิซาเป็นเนาะตุยตุกันซาเนี่ยตุนไงงานที่แกตุรุลมิวเรียใส่ใจในใส่เนี่ยตุรุยเอ็คันซาเนี่ย อันนี้ท่านเนี่ยใช่นะบ่เนาะแต่ตัวเองส่งเจ้าเจ้ากูมาหรือไม่เปล่าตัวเราเลยเออเราเลยเขาล่ะที่เราแก้เดือดสองยามมูดีเนี่ยปัตตาบิดออกมาแต่แกนั่นจะเราจะเชยเชยมาที่แกจ่าเลยอ่ะน่าแพ้ลงมาน่าเราฮามาสเลยเดาจู่ลงเลยนะน่าเราเอาเก็บยิ่งไม่ได้ยาตาเคลียร์เงี้ยลีดีกูความพิจารณาเคลียร์รู้บ่เราเอายาเนี่ยเราไม่รู้ยาเช่าเสียคนนั้นเสียเนาะที่เราไม่รู้น่าเราหูกีตาร์เชียวอยู่ประมาณเลยเนี่ยเช่าเสียจ่อ อ่าตาขันอ่าตาขันอะไรเราเนี่ยไอ้มันเนี่ยเนี่ยเช่าเสียเนี่ยเช่าเสียบ่เปล่าตัวรูปย้อนสัยอันที่จริงเราเนี่ยเช่าเสียพี่เรามาเอ่อพังขันตัวอะไรเลยไอ้เอาตรงนี้เสียชีเลยไอ้รูปนี้บ่สุดว่าทารีบ่มาเลยกูฮามาสก้าตัวก้าตัวเอ็ดดี้กาซาบ่เนาะตัวเอ็ดกาซากาซาซิตี้อยู่เว้ยที่เตะวิโรบอยู่เลยกาซาซิตี้บ่มา พวกจะลงใช่เนาะเราพันธะจะสากันนี่แต่ยังต้องไม่รู้จะลงอยู่ดีตัวเจนเนี่ยเนาะเจนเนี่ยกูดีเราเอลูมาตัดดีบ้างตัวเอลูเจนเนี่ยเอลูเจนนั่นเนี่ยแต่แกนั่นจะเราได้อารมณ์ที่เดียดได้ไหมเนาะได้ว่าใครไม่รู้เนาะสุดท้ายที่เกิดอะไรอ่ะนับเพลงอ่ะที่แบบฮามาสตีโอฮามาสก็ยังจู่ลงนะบ่ฮามาสจู่ลงนั่นแหละได้ลืมอยู่ตรงตั้งแต่ปุ่มไปจีโนไซด์ไป
เนาะจีนุไซเปียเนาะตะเกียงจ้ะฮามาสลุกตัวได้ဥစ္စာကဒါอิสราเอลကိုသူတို့ကဥစ္စာအမျိုးဖြုတ်ချင်တာเนาะဂျူဂျူအမျိုးဖြုတ်ရေးအဲသူတို့ရဲ့သူတို့မှရှိတယ်သူတို့ပြောစကားတွေရှိတယ်ဗျာဒီမှာကျွန်တော်တို့ကဒီအဲ့ဒီရုပ်တန်နေမှာသူတို့ပြောရတဲ့ဥစ္စာကိုဘာသာပြန်လာတာတွေရှိတယ်အဲ့ဒါတွေကိုတကယ်တမ်းကျတော့ကျွန်တော်တို့က save လုပ်ထားတာเนาะဒါတွေအသုံးဝင်လာတယ်တစ်ချိန်ကြတယ်ဘာလို့ဆိုဒီဒီဂျူးတွေကိုဘယ်လိုအမြင့်ဖြတ်ရမလဲလို့အမျိုးတော့မျိုးတော့အောင်ဘယ်လိုအမျိုးဖြောက်အောင်စသဖြင့်ပဲဒါမျိုးတွေသူတို့ပြောရတာရှိတယ်သူတို့ရဲ့ Hamas ခေါင်းဆောင်တွေအဲအဲ့လိုတွေရှိတယ်အခုတကယ်လည်းအဲ့ဒီတိုင်းလောက်သွားတယ်လောက်သွားတော့ဒါက genocide ပဲ genocide ethnic cleansing ပေါ့နော်ဒီလိုမျိုးဖြစ်တယ်လူမျိုးတုံးတတ်ဖြတ်မှုဒီလိုမျိုးနဲ့တွားပြီးတော့မှပေါင်းဝင်အခုဣသရေလကလည်းသူရဲ့ကန့်တွေဘဝကသူအောင်တော့လို့သိတယ်မဟုတ်လားပါလက်စတိုင်းကမရှိစေရတော့ပါလက်စတိုင်းဆိုတာနာမည်အယုဟာမတ်ဆိုတာအယုကြီးရမယ်လို့ပါလက်စတိုင်းဆိုတာပညာပေါ့ဗျာဒီလိုမျိုးလေးဆိုတော့ဒါကြီးကလည်းတကယ်တမ်းအဲ့လိုကြီးရွယ်တယ်ဆိုရင်ဒါကလည်း genocide ပဲဗျာ genocide ဖြစ်တဲ့ဥနာတော့ ethnic cleansing ဖြစ်တာပေါ့နော်ဒီကိစ္စကအဲ့လိုမျိုးနဲ့တွားပြီးတော့ပေါင်းဝင်တယ်ဗျာဆိုလိုတာကအခုကနေ့ဖြစ်နေတဲ့Israel Palestine ဒီ Hamas ဒီစစ်နဲ့ပတ်သက်ပြီးတော့လှုပ်ဆောင်ချက်တွေဟာနှစ်ဖက်လုံးကနှားတော့ကခင်ဗျားတို့ကျွန်တော်ဥစ္စာနဲ့ပြောမစို့ genocide နဲ့ညှိနေတာဒီလိုပဲပြောရမယ် genocide နဲ့ညှိနေတယ်လို့ကျွန်တော်တို့ဒီလိုပဲပြောလို့ရဒါကနှားတော့ကသူတို့ဘာခင်ဗျားတို့ ICJ တရားစွဲလို့ဘာလို့ဒါပြောတာမဟုတ်ဒါကိုလောအမတ်လုံးမဟုတ်ဘူးနော်ဆိုတော့ကျွန်တော်ကဘာကိုမြင်စေချင်တာလဲအဲ့ဒီ ICJ ကိုနောက်တစ်ချိန်မှာဟုတ်လားဒီဒီအခုပနှစ်ဖက်လုံးကို ICJ ကိုတရားစွဲတင်မဲ့အဖွဲ့တွေခုနကတော့ဂမ်ဘီယာလိုနိုင်ငံများပေါ်လာမှာမပေါ်လာဘူးလားစွဲလားမစွဲလားစွဲလို့ရလားမရလားဆိုတော့စောင့်ကြည့်ရမယ်ဗျာနော်အဲ့လိုပေါ့ဥမာ Israel ကို ICJ ပို့တယ်လို့ဟုတ်လား Hamas အဖွဲ့ကို ICJ ပို့တယ်လို့ဆိုတဲ့ပုံစံမျိုးတွေကိုဘယ်သူတွေအလုံးမှလဲလုံးဝရောလက်ခံသလားဒါကိုကျွန်တော်တို့ကအသားလေးအသားပေါင်းပြောအသားလေးစောင့်ကြည့်ရအောင်အတားလေးစောင့်ကြည့်စောင့်ကြည့်ပြီးတော့မှအဲကိုအိုက်စီဂျီပါအစွဲတရားစွဲခံနေရတာလေဘာမဟုတ်တဲ့ဂမ်ဘီယာကလက်စွဲတော့အဲ့ဒါကိုရှင်းနေရဆိုတော့အဲ့ဒါတွေကိုရေရဒါတွေကအိုက်စီဂျီမရောက်ဘူးပေါ့ဗျာเนาะဆွဲမဲ့အိုက်စီဂျီကိုတရားစွဲတင်မဲ့လူလည်းမရှိဘူးနှစ်ဖက်လုံးကိုဆွဲမတင်ဘူးဆိုလို့ရှိရင်ဒါဆိုလို့ရှိရင်ဒါကျွန်တော်တို့မြန်မာနိုင်ငံအတွက်ဒါထောက်ွက်ပဲဒါကျွန်တော်တို့ဒီအချက်ကိုကြိုင်ပြီးတော့မှဣသရေလဒုက္ခရောက်နေတဲ့ပုံစံမဟုတ်ဘူးသူဟိုတခြားနည်းတွေလည်းရှိပါတယ်ဒါပေမဲ့ဒါကကိုယ်တွက်တာဟိုကိုထောက်ပြလို့ရတဲ့အချက်တစ်ချက်ပေါ့ဒီမှာအမေရိကန်ကဒီလုံခြုံရေးအကြံပေးမြန်မာလုံခြုံရေးအကြံပေးဂျိမ်းဆူရန်ဆိုတဲ့လူကဒီမှာသူအိမ်ပြုတော့မှသူဟိုသတင်းတော့မေးတဲ့မေးခွန်းဖြေထားတာရှိတယ်ကနော်အဲ့ဒီဥစ္စာကိုကျွန်တော်ရုပ်တံအဲ့ဒါတွေကတကယ်တမ်းကျတော့အဲ့ဒီရုပ်တံကတံမိုးရှိတယ်တံမိုးရှိတယ်ဆိုတာသူတို့တွက်လားမဟုတ်ဘူးကိုယ်တွက်တံမိုးရှိတယ်ပြောတာကိုယ်နိုင်ငံတွက်เนาะဒီ Jay Suren ဆိုတော့အဲ့ဒီအမျိုးသားအမျိုးသားလုံခြုံရေးအကြံပေးပေါ့ဗျာเนาะအမေရိကန်အမျိုးသားလုံခြုံရေးအကြံပေးသူ့ကိုသတင်းတော်ကမေးတော့သူကဖြေတာတယ်ကိုကသတင်းတော်ကမေးတာကဘာလဲဆိုတော့အမေရိကန်ရဲ့အထောက်ပံ့ကိုယူပြီးတော့ Israel ကဒီဒီဂါဇာပေါ့ဗျာเนาะဒီပါလက်စတိုင်းကိုအဒီဟိုဥသာပေါ့လက်တော့ပြန်နေတာဘယ်တော့ဘယ်လောက်ထိဘယ်တော့ရမလဲပေါ့အဲဒီလိုမျိုးဘယ်လောက်ကြကြလက်တော့ပြန်မလဲဘယ်တော့ရမလဲဘယ်တော့အဲ့ဒီဥသာကိုသူကမေးတာဗျအဲတရင်တော့အဲ့လိုမေးတာမေးတဲ့အခါကျတော့ဟိုအဲ့ဒီဂျေဆူရူမင်ကသူကဘယ်လိုဖြေလဲဆိုတော့အာလက်တော့ပြန်တာမဟုတ်ဘူးကတာနော်ဆိုတော့ကဟာမတ်စ်ကဣသရေလရာပြီးအကြမ်းဖက်လို့ဒါကိုအညိုးနဲ့လက်တော့ပြန်တာမဟုတ်ဘူးဒါဒီကိစ္စကလက်တော့ပြန်တာမဟုတ်ဘူးတဲ့နော်လက်တော့ပြန်တာမဟုတ်ဘူး तू ကအဓိကဘာကိုပြောရလဲဆိုတော့အာဒါလက်တော့ပြန်တာမဟုတ်ဘူးဣသရေလဟာခဏိမှာကျွန်တော်နားလဲသလိုဘာသာပြန်ပြီးလိုက်တာလူရဲချုပ်ပြီးတော့ဣသရေလဟာခဏိမှာအလွန်ကြီးမားတဲ့အလွန်အရေးအလွန်ကြီးမားတဲ့ဒီဘေးအန္တရာယ်ချင်းချောင်းမှုနဲ့ခံနေရတယ်ဒီဒီဟာမတ်တွေရဲ့ဒီဘေးအန္တရာယ်ချင်းချောင်းမှုနဲ့ခံနေရတယ်အဲ့တော့ဣသရေလကအဲသူ့ရဲ့နိုင်ငံသူ့ရဲ့ပြည်သူတွေရဲ့လုံခြုံရေးနိုင်ငံတည်ငြိမ်ရေးဟုတ်လားဒါကိုဣသရေလကဆောင်ရွက်နေတာဖြစ်တယ်တဲ့ဒ
Hamas dia tu nengah ulah biro ma acam pelu tua letup ya nama hubu dek, no Israel tu ya nemi payah, eh tu ya jitu tu ya nengah, hala. Tiada ejaan ini betul jitu betul ni, kini tu ya tua tahu. Sahaja ni rapsi deh, aku nak rasa kasau bongcer lagi baria, no. Soal dah kat tujuh hari naga dah terjauh ni, nengah tu nengah ni ni lupa yang si deh lu tua pioche naga. Jadi nasib no dah, jangan orang ada apa ini kita faham, kerjaya kita alik utam, kita alik utam. Nah, ICJ macam orang nak orang penelat terharu, baru terni terharu tu abis orang masak api orang kerja, kita alik apa pun dia alai. Orang macam Israel, Hamas kah labi orang macam apa deh? Israel kah tamu ni lalu deh, okay? Israel kah Israel lalu dah marah malu pura muda. Israel tu labi orang macam Jangan pada tu, tu biar nenek ame, nenek ame tu nengah tini ame tu biar tu biar, lonjong itu tu dari sanya ame dah ujian orang tua tau kan, tu lumiu ko, no, dah ajaran pemu mahu, dah kalau lumiu tu tak jinosai le mahu, adunek cleansing le mahu, dah tu nengah ulah biro ane tu biar di ajaran pada mari ko. Tu biru tu nengah dua, jom-jom ye dua tu dah sahaja dah. Cepat eh, so dah nengah ni ni dah sahaja dah terjauh ni. Tapi mungkin yang aku biar, no, di lumi biar je nak. Kalau aku ada lipun jauh dah, cuma peni teh ni, hala. Cuma di piata nama Amerika di terena awak di lumi dah le. Amerika ambil dah jom-jom ye, jambi, macam Jesus benga, hala di lumi dah le. Okay, ini ada apa tu? Jangan rulla kan eh, tak aman eh. Hobi ini aman betul. Jangan rulla, huna rawa. Jangan kini mah Bengali, ajaan pun jangan rulla. Jangan rulla itu, jangan rulla data. Hala, tiada ejaan yang jangan rulla itu leh. Ada uai sijen, Beijing itu jangan rulla. Tiada yang sanggup dek. Ajaan pun, ajaan pun tak mari jangan rulla. Hala, ni lah apa yang dilumi pujian. Jilu ni lah kisah kah. Babylon jangan rua jinosai lah dia mal eh, jilu mimpi amia mal jangan rua, kerana mana jilu mimpi amia mal, amia malih. Kami ada di mana Amerika ya, Europe, Amerika, London, Jambia, jilu pula lah, jangan rua lagi tu balik. Kalau jangan rua jangan Babylon jinosai lah dia lah, banyak jilu mimpi ni jangan rua dia mimpi mal, tahu apa dia? Di Babylon dia di kene Israel ni, di Palestine ni, di kene di ini pada nama yang mana yang ada elum itu, tawal itu ku, pihgal itu ku, yar elu jenora senar apa, dah elu dekat sih macam jisrar orang yang no, jenora ule pinya sini sih dan yang no cikiri apa, pohiro kuri cek pohiro tu rumi mana, no, kuar kuar ku senar alih itu cek, di mana tungtap jar apa, di cek aja no rujuk temu sih elu, kenapa di kah Israel pada nama Sampai pujian amlo, di baga Amerika Suraya di Amerika lalu ni acam biaya di pujian terena umiran pujian apa di movie aje jadi, eraliu jono ruah zapsi lalu sih. Tu pujara oleh macam apa ni? Tu pujara aman meh dah, dah aman meh, aman meh, kala. Kau nai ngah acam la pada lalu dewo, dalam jodoh ini yang gue sih deh. Senin pun sih deh, ala Senin ada lesar le sih deh. Tapi Israel lesar aku dia asal tak tahu biar ni lagi. Ira ramah, mana ramah. Jinosai macam tu, atene cleansing macam tu solo sih. Jangan orang ada mah, dua itu miso itu dua tu biar orang kezau, ala. Jelum yuri sih deh. No, tadi jangan orang ICJ le dua tu suara apa? Jangan orang bama le tu tu tidi ya, jangan orang Terus di Bengali ni, mana orang paleho, warga udin ok pergi kau ni. Dah ada tu cuba nak tu ya cuba nak kau ni. Terus yosin cai dah kau ni, no. Dah ada terus kisah ni. Kuah le era mune kuah, tu era ku tau kau dah kau yar le, jono. Adika biasa nama, adika era, adika biasa. Nanti cakap. So ini saya, aku kau senjaan ni. Di kene pula, kebanyakan ni,
ကမာကြီးမှာသူကတကယ်တမ်းကျတော့ရခင်တွေကနဲ့အဓိကဒေသကြီးသုံးခုရှိတယ်ဗျစစ်မီထားတော့ကမာစစ်တီဖြစ်သွားနိုင်တဲ့နေရာသုံးခုရှိတယ်အဲဒီသုံးခုကငါတို့ကဒီယူကရိန်းရုရှားဗောဒီခရိုင်းမီးယားဗောအဲခရိုင်းမီးယားဒေသခရိုင်းမီးယားကျွန်းတဲ့ဒေသဒီဘက်ကတစ်ချက်အခုအစစ်အလဲပါအစစ်အလဲပါအစစ်အလဲပါမှာတကယ်အဓိကကတော့ ဂျမ်ဘဲအတွင်းဆောင်ပြီးတော့မှအစ္စရေးကိုအရန်မုန်းနေတဲ့မုန်းနာတော့အကုန်လုံးမုန်းနာပဲသူ့တော်လည်းပဲအစ္စရေးကိုကမ္ဘာမြေပေါ်မှာဝါတော့ဖြောက်ပြစ်မှာဆိုတာအီရန်ပေါ့ဒီလိုမျိုးရန်ဆောင်ဒီအစ္စရေးလည်းပဲပြဿနာရှိတယ်ဒါကချိန်မီထပ်ပေါက်ကွယ်နိုင်တယ်အဲ့ရနေပြီးတော့အကြီးဖြစ်သွားနိုင်တယ်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ရဲ့ဒီကျွန်တော်တို့ရဲ့နေတာပေါ့ဒါအစာပစိ
ဒီကတော့ဒီတရုတ်ထိုင်ဝမ်မှာပဲကြာတော့တရုတ်ဂျပန်ကတော့ဖြစ်เสียတော့တိတ်မရှိပါဘူးသူတို့ကသူတို့ထဲနေနေဆိုတော့ဒီလိုမျိုးဒီမှာပြဿနာတွေဖြစ်လို့ရှိရင်ဒီဥဒ္ဒယာကြီးွားနေတယ်ဟိုတခြားနိုင်ငံတွေကပါလာတော့ဘာလို့ကမ္ဘာစစ်တီဖြစ်သွားနိုင်တယ်လို့ပြောတာဟုတ်အဓိကတော့နေရာပဲရှိတယ်အဲ့တော့နေရာမှာဥနှစ်နေရာဖြစ်ပြီကျွန်တော်စဉ်းစားဟာကြီးတော့ကျန်စဉ်းစားအခုကတော့နေရာနှစ
ဒီမှာအခုအစေးလဲပိုင်းအဟိုစားဆိုရီဟစ်ဘူလာတွေကဟိုတနေ့တည်းရနေပါသူတို့တောင်းကြီးနေအဲ့ဒီသူတို့အဲ့မှာဟိုစားပေါ့ဆွေသတိကံပေါ့ကျွန်တော်ညမှာလို့ဆိုပြောအဲ့ဒီမှာဒီဟိုလက်ဘနွန်ရဲ့အစ္စရေးရဲ့ဒီဘက်ကစီးရီးယားရဲ့အဲတုံးနိုင်ငံအဲ့ဒီမှာစုံတဲ့ဇက်ဝင်တခုရှိတယ်အဲ့ဒီကဟိုစားပေါ့အစ္စရေးရဲ့လုံခြုံရေးဥစားတွေတောင်းကြီးနေလမ်းပြတယ်လက်ဘနွန်ကလက်ဘနွန်
No, I love you, Piora, Piora. I know that Tom had to help Piora. Homo, Homo, T. I love you, Piora. No. So, who are the Hezbollah? Syria, Le Palama. But that was the Yama, Iran, Syria, His, the Baghdad, Lebanon, what to what Senate? No. The Lumuri today. So, the Chuale, the Gaza, and I and then a big one to Lumi Pure, General Matin, General General, Senali, Matin, by that Matin, as it all is a real song, is a real Tuga Tuya Gimanjaga di Ma, the Ga Tubalodi Manales or the General Tinelli, Tuga Palestine, me the Kulo, Tuba, Ochoro Metabosi. Now Palestine, Muri, or she or she nine hour. Need I was up here. Diamond, did Emma jump at the Marie Machia, do yet Ochong Alma to Paramu? Any long he to Giubon Yareda, then all Elumu do it at the Israel Gons on the air. Logo Gaimo, Tibio, Elumu, don't that. The Choala Dorelli, the Israema Israeli, the Cho Panarelli, the Tazagani, Hamas there. Panaranga Israel, the Tazagani yet. The at the end of the Zagani Yan Yabu, you know, the Zagani Matia, Atamakaya. What we assisting you to change the Lulu, Lulu Maya, Lulu, the Chua Biore, the Chua Tonta, I don't know, do it. Change the Lulu Maya, Uda Biore, Agua, the Majero, the
Gaza, Syria, ma, pemu ni jalan ciri ramai, no, terdapat macam ni, apa ni, dalam ni pelan, kita lepas ni, ni nanti mana, sebab di mana ni lumia oleh tu aku, lu ada supply ni, kalau umi bawa dia kalau, tu apa isu me, piye di baga, ni dia ada ni umi sheme, dalam ni riba, jangan dia ni, bawa je ni umi, di kah sah. Tu kata si dia tu apa dia awan, lalu lain macam apa sih dia? Mana dia biologi no? Eh lalu macam apa dia? Lalu sudah no dia? Si awan le dah si tua lalu mama, eh lalu ni apa dia? So lo, eh ini si lalu ni dah wo, kena lawa Islam kebaga, lakukan malah sudah wujud no lawa senja. Islam kebaga. Israel di Palestine di Gaza mewujud, papa ni ya cewek awak, dia bangun di, mana orang opo yang cipta awak, tapi orang opo di lain, bah, terus orang bah masih tau, kalau orang dia awak cipta awak, lupa aku, macam ni yang ni mabio di Islam kebaga, lakukan dah lah, lakukan ni bah malah sudah, bukan jangan ruas senjang, lama kan ni musuh ye, eh di sekarang cewa mau, mereka ngaruh biar le, mereka tamaruh biar le. Di kejadian pada beberapa kenipin ini Israel ni, Palestin pada nama, penengama, penyatu gama, amnya tahu mesin sana, wenso ni boleh, di lumi pula, wenso ini lo, tu netu mesin ada boleh boleh, di lumi pula, perlu apa tu? Amerika ngaro dua tu engaro Thailand awal sih dulu, no, perlu apa tu? Simi bi nak kunci apa yang luar apa tu? Perlu apa tu? Nara wajib kerana memang apa yang terjadi memang terniat apa dia, supaya Amerika ngaro tu yang anda tu sini lah. Cuma le Amerika ngah nara wajib lodo ngah apa dia le baca dia mukweb tu di tempat mukweb itu apa eri kimi juga nara sini ni. Enak ngah nak kisah dia, tapi sebiji lusi enak dia tu ada pilih doa mah, no sebiji enak apa pilih tu jasong doa mah, jasong doa yang tamrat dia orang matang sini dah mahukah kongres. Malatang sihir ni. Ehiran, cuit ente le nautem eh, nausab eh. Alah, di lo sebje bin ni lang alat ye sih tu naik guna apa yang dia jalan kama. Alah, baca le cuma tak mampu. Dah ceno ceno cuit dali. No, cuma lo Amerika ngah, Asia ngah, ama baca ngah, lo tu orang pada nanti biro kau mampu biro baru nyaru. Di lo sebje dah cek, dari mulu tekanan jilai biro. Lo tu awal dah mulu kalau ni romah mampu lo ceno tontar. Jadi nara Amerika ngah le tua tu ro Thailand ro enasi dia ni, mana dia biasa sih maro tua tu enasi dia, tapi macam tu sebab belau di pihce le tu ada dah tu ye, apa tu? Tu ye boleh macam tu boleh mudi dah, tu boleh macam amnya terlalu ya dah, nara wa tayo ga amnya terlalu ya, terus dia jual apa? Banyak le tu ro, ni mana aku Taiwan o Taiwan udah tu kan di China, aku yang kau mesti belok Amerika biasa ni beli. Belu apa sih tu kan biasa ni. Kalau asyik je naik ni ya, tahun ni ya, mana ni ya, apa ni beli tu. Di mana tu, mana ni alam Thailand tu, mana ni pukat, pukul. Eh apa yang lain ya, no, sebab tu tadi ya, lepas tu ber, di ka emphasize lalu ya, aku jadi mana ni ya, beli tu. Mana ni ya, beli tu aro. Hello, you see that? Oh, tu ye, yang hari itu pihon tua ame, bambu muri pihon tua ame. Eh, saya mahu nak nafas ni apa pihon? Tapi awak aku ngau juga, ala. So Amerika pun juga jam ni awal lah. Daya rasa nanti ni, macam siapa le macam jono, macam siapa ni apa le? Tapi awak rasa hello, lama macam ni. Tua, lawin lo, tapi awak tu kura Taiwan, tapi dah mau benar. Amerika yang biasa je, tuwa, oh, huna tuwa, miao Korea, huna tuwa, Taiwan Korea, oh, Taiwan Korea ni sepi orang luar luar, dah miao, sekarang pun naik nama, kuat tuwe di dalam, tapi orang jambe ni nih tuwe biro ma, tu ane ni je ma, dua kali ni je ma, ngah, bisa macam tu le, orang miao ni, senja macam tu, dari apa sila naik nama, no, sila naik nama, tapi macam nanti ni, tapi yau kura no. Eh, orang Taiwan, biasa nak buat, pandi melo macam, aku yang awal video mah,
อเมริกาหูมันนั่นเนี่ยมาพยายามเนี่ยใช่ไหมงาไต้หวันวันไต้ไล่ไม่สุดเลยปงจันยูเตยุกันเล่าวันพูปัจจุบันเตยุกันสีไว้แต่มาเนี่ยเตยุกันยังปีดีใหญ่ปีดีใหญ่เด้อสรุปเอลูเล็บพิเคยเลยพิเคยเนาะจะน้องภาษาอะไรสรุปเอลูมีอะไรตัวไม่ได้พิเคยหมดถ้ากูไล่เส้นนั้นเนาะกูพิจารณาดีกูมีกุลบีกูเส้นนั้นพิจารณาเอาล่ะส่วนเนาะปัจจุบันพิมาเลยสรุป อเมริกาง่ะเป็นยาเรือว่าอุตสาห์ไปบิดออกมาตัวนายองก็สามเลยบ่ไม่นายแล้วตีบ่เนี่ยสรุปตรงนี้อ่ะพี่ตัวเฉยๆอเมริกาง่ะอเมริกาง่ะคุณน่ารู้ว่ายูเครนอยู่เล่นอะไรไม่ได้บ่สิเด็กแต่เกิดอะไรยูเครนอยู่เล่นอะไรยูเครนอยู่ยูเครนเซนเลนสกี้เจ้าข้าอย่างมั้งอเมริกาด้วยตัวดิอิสราเอลจะส่งตัวเนี่ยเนาะ